โอเคมิงลาบาครับเนี่ยโอเคครับโอเคอะคูละสิเย่ไปมาส่วนกินปีเนี่ยมาตับป่วยผิดแล้วบ่เนาะโอเคกินปีเนี่ยบาจ้าตับป่วยผิดแล้วเนเนเลยเปาะปะบล่ะครับเนี่ยเรากินอยู่เนี่ยเนี่ย NCA โลเปาะเดะตะนายาโลปิขายะเสยสัญญกูชุบสู่ปีเนี่ยนอกมาတော့กินปีเนี่ยด้วยมาตับป่วยนี่ผิดบ่มรู้ปูโลเราเรายอมจีเดะဒါပေမဲ့အခုလိုတိုက်ပွဲဖြစ်ရတဲ့အကြောင်းရင်းကစီအီသဘောတရားနဲ့ကြည့်မယ်ဆိုရင်တော့စစ်တမ်းတော့တော်လကောင်းပေါ့နော်အမြဲတမ်းလေ့ကျင့်ဖို့ဆိုတာရှိရမယ်နောက်တစ်ခုကလည်းပဲတစ်ဖက်ကသုံးဆွဲထားတဲ့လက်လက်ခံရတွေကိုလည်းပဲစမ်းတာမျိုးတွေလည်းဖြစ်နိုင်တာပဲနောက်တစ်ခုကလည်းပဲပထုသဖြင့်နေမျိုးကိုစုံမှုတာရဲ့ဒေတာစုံမှုမှုတွေရဲ့တာတွေကိုတော့လုပ်ဖို့အတွက်တိုက်ပွဲဖြစ်တယ်လို့ယူဆတာပါလေဟုတ်ကဲ့ဒီလက်ရှိတိုက်ပွဲကရွေကျဲစစ်စစ်တိုက်ပွဲလားဥမာအဖြစ်ပေါ့နော်ဟိုတတ်မှ9ပဲကလည်းထိုးစစ်လာတော့ပေါ့နော်အခုတိုက်ပွဲဖြစ်တာတော့တတ်မှ9အရှင်းလာမှဖြစ်နေတာပေါ့နော်ဟုတ်ကဲ့နောက်တစ်ခုလည်းရတော့ဟိုတတ်မှ10ပဲကဟိုပေါ့နော်ပြန်လဲပြီးတော့ဟိုဖြစ်ပွားဖို့အစီအစဉ်ရှိတဲ့သဘောတွေ့စီရတာပေါ့နော်ဟုတ်ကဲ့ဒီလက်ရှိကရင်ပြည်နယ်တိုက်ပွဲရွေကျဲစစ်စစ်တိုက်ပွဲလို့ဆိုနိုင်ပါလားခင်ဗျအခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုပြန်လဲသုံးသပ်ကြည့်မယ်ဆိုရင်နောက်ဖြစ်လာမဲ့အကျိုးဆက်တွေကအစီအစဉ်ရှိရှိနဲ့ဆက်စင်နေတယ်ဆိုတာကိုတော့ကျွန်တော်တို့သုံးသပ်မိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ KPA ကိုအကြောင်းပြုပြီးတော့ချိန်မုံနေတဲ့တိုက်ရင်တွေကထိုးစစ်ပေါ့နော်။ဒါတွေကတိုက်ရင်၃ရင်၄ရင်လောက်ရှိတယ်။စစ်ရဲ့သဘောတရားအရာကြတော့ထိုးစစ်တို့ကာစစ်တို့ဟလာပိတ်ဆို့တာတို့ဒါမျိုးတွေကတော့ရှိတတ်ပါတယ်။အဲ့တော့အခုလက်ရှိကျွန်တော်တို့ရဲ့မြေကျင်းတရင်အရာပေါ့နော်စီရေးစစ်ဆင်မှုတွေစီရေးတက်မလို့ရဲ့စီရေးလှုပ်ရှားမှုတွေကဒါကအစီအစဉ်ရှိရှိနဲ့ဆောင်ရွက်တယ်လို့ပဲယူဆပါမယ်။ဘာကြပါလဲခင်ဗျ။ဒါကတော့အကြောင်းတစ်ခုခုအဖို့ဟာအကြောင်းပြုပြီးတော့မှဆောင်ရွက်နေတာဖြစ်မယ်။ဘာဖြစ်လို့လဲဆိုတော့စစောကကျွန်တော်ပြောသလိုပဲကျွန်တော်တို့ KNU အနေနဲ့လက်မှတ်ထိုးခဲ့တော်ညာလည်းပဲဒီခုသူတိုက်ပွဲဆင်းနေတဲ့တစ်ဖက်ကတပ်ဖွဲ့ကတမတော်တွေနဲ့အစိုးရတွေနဲ့ပူးပေါင်းပြီးလက်မှတ်မထိုးထားတဲ့အဖွဲ့ဖြစ်တဲ့အတွက်ကြောင့်မို့သူတို့အနေနဲ့တော့သူတို့အတွက်အနောက်အရှေ့တစုံတရာရှိမယ်လို့ယူဆရလို့ပဲတိုက်ပွဲဖြစ်တယ်လို့ဆိုရမှာပဲဟုတ်ကဲ့ KNU ကနေပြီးတော့တက်ပွဲရဖို့ရှေ့ရဖို့ပေါ့နော်ကြီးညာချက်ထုတ်နေတာပဲပေါ့နော်အတက်ပွဲလည်းဖြစ်နေတာပေါ့နော်ဟုတ်ကဲ့အမြင်လေးပြောပြပေးပါဦးအဲကျွန်တော်တို့ကတော့ဒီ K ပြည်နယ်ထဲမှာတော့လည်းကောင်းပေါ့နော် KNU ထိန်းချုပ်ရဲ့နေမြေအတွင်းမှာတော့လည်းကောင်းပေါ့ဒီလက်လက်ပฏิပက္ခတွေမဖြစ်ရင်းနဲ့ဒီလက်လက်အတန်မကြဲစီဖို့အတွက်ကဒါမျိုးလိမ့်လာတယ်ပဲသို့တော်လည်းပဲအခုလိုမျိုးဖြစ်ခဲ့ရကြတော့ဒါပေါ့အကြောင်းပြုပြီးတော့ပေါ်ပါပေါ့နော်ဒါစစ်စင်ကြီးတစ်ခုအဖြစ်နဲ့ဆောင်ရွက်တယ်လို့ယူဆတာပေါ့လေ။ဘာလို့ဒီလိုပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကအခုလိုက်လာချိန်မုံနေတဲ့အဖွဲ့ကသူတို့တပ်ဆော့ရလမ်းကြောင်းပဲပြောပြောပေါ့တပ်ခွာရလမ်းကြောင်းပဲပြောပြောပေါ့နော်။ဒါတွေကိုထပ်မံပြီးတော့လိုက်လံချိန်မုံအောင်မယ်ဆိုရင်ရခင်ကကျွန်တော်ပြောခဲ့ဘူးတာပဲ။အမြဲတမ်းမဆွေးရစရာရှိပါတယ်ဆိုတဲ့ဟာမျိုးလေးတွေဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျ။ဟိုဒီညမအစိုးရကတော့ကြီးညာချက်ထုတ်တယ်။သတင်းစာထဲမှာဟိုရေးသားတာတော့ရှိတယ်ပေါ့နော်။အခုလက်ရှိတိုက်ပွဲဖြစ်နေတာ KKO နဲ့တိုက်ပွဲဖြစ်တဲ့အကြောင်းကိုသူတို့ရေးသားတာပေါ့နော်။ဟုတ်ကဲ့အခုတိုက်ပွဲလက်ရှိတိုက်ပွဲဖြစ်နေတာက DKBA နဲ့တိုက်ပွဲဖြစ်နေတယ်ပေါ့နော်။ဟုတ်ကဲ့ DKBA နဲ့ဒီ KKO နဲ့ဘယ်လိုခွဲခြားထားပြီးတော့သူတို့အုံသတ်မိလဲပေါ့။ကျွန်တော်တို့ကဒီကိဘုရားအကျိုးပြုဒီမိုကရေစီအကျိုးပြုတတ်မတော်ကတော့အစိုးရလည်းလက်မှတ်ထိုးရတဲ့အဖွဲ့ဖြစ်တယ်။အခု DKB အဖွဲ့ကကြတော့တိုးတက်သောဗုဒ္ဓဘာသာကိရင်တပ်ဖွဲ့ဆိုတော့ကသူတို့ခွဲခြားနိုင်ပါလေ။ဟုတ်ကဲ့ KKO နဲ့ DKB ရောဘယ်လိုခွဲခြားထားလဲပေါ့။အဲကျွန်တော်တို့သိထားတဲ့အနေအထားကြတော့
KKO ဆိုတာကအဲ့ဒီ DKBA ကိုဟိုနိုင်ငံရေးဥဆောင်အဖွဲ့အနေနဲ့သဘောထားပြီးတော့မှလုပ်ခဲ့တာတွေမျိုးတွေရှိခဲ့ပါတယ်သို့တော်လည်းပဲ DK အတွင်း DKBA ရဲ့အတွင်းမှာကဒီအမြင်မတူတဲ့အပေါ်မှာကတစ်ဖွဲ့နဲ့တစ်ဖွဲ့ကွဲပြီးတဲ့အခါကျမှသာလျှင်ဒါကိုခွဲပြီးတော့ဆက်ဆံတယ်လို့ခွဲပြီးတော့မှသတ်မှတ်တယ်လို့ကျွန်တော်တို့ယူဆပါတယ်ဟုတ်ကဲ့လက်ရှိမြန်မာတပ်မတော်အနေနဲ့ဂျင်ညာချက်ထုတ်တဲ့အပေါ်မှာဟိုယာဒူးကိုတော့သူတို့မထက်ထက်သွင်းပြီးတော့မရေးဘူးပေါ့နော်ဟိုကြော်တက်ဆိုလဲကြော်တက်ဟိုစော်ပြီဆိုလဲစော်ပြီပေါ့နော်နောက်တစ်ခုကလည်းရတော့ပြည်တော်စုငယ်ညီလာခံ21ရာစုပင်လုံးမှာလဲဟိုယာဒူးထက်ပြီးတော့မခေါ်ဘူးပေါ့နော်ဟုတ်ကဲ့ဒီလက်ရှိဟိုအစ်စ်ဆိုးရအနေနဲ့ဒီတိုင်းရင်သားလဲနဲ့ကရင်သမားတွေကိုလေစာမှုဟိုမရှိတဲ့သဘောလားခင်ဗျအဲ့ဒါကတော့အစိုးရပေါ်မှာမူတည်ပါလိမ့်မယ်အစိုးရမူတည်တယ်ဆိုတာကပြည်တော်စုမြန်မာနိုင်ငံအတွင်းမှာသူတို့ရဲ့ကာကွယ်ဦးစီးချုပ်ပမတ်တမတော်တခုသားလေးရှိတယ်ဆိုတော့အစွဲပြုတာပါပဲကြံတဲ့တိုင်းရင်သားလဲနဲ့ကရင်ဖွဲ့တွေကိုတော့ဟိုယာဒူးနဲ့ထန်ဒရာနဲ့ကုတ်တီတွေတော့ပေါ်ပြခြင်းမရှိတာကတော့အစိုးရပေါ်မှာမူတည်ပါလိမ့်မယ်ဟုတ်ကဲ့လက်ရှိမှာလဲဒီကင်းပြင်းနေမှာတိုက်ပွဲဖြစ်တဲ့အပေါ်မှာရောဒီကင်းနူးအနေနဲ့ပေါ့နော်ဟိုဂျင်ညာကျတော့ထုတ်တယ်ဟိုဂျင်ညာရဲ့ထုတ်ယုံပဲလားလက်တွေ့မှာရောဘာလို့ဘူးအစီအစဉ်ပါတယ်လဲခင်ဗျအဲကျွန်တော်တို့ကဂျင်ညာကျထုတ်တော့လကောင်းဟိုနိုင်ငံတော်အစိုးရရဲ့ဒီ NRPC အမျိုးသားပြန်လည်ပြင်ပြရင်ငင်းရင်ပေါ်ဆောင်ရင်ကွန်ပျူတာဥက္ကဋ္ဌကြီးမှာလဲစာပြေးထားဒီအပြင်ကိုကျွန်တော်တို့ဒီဘက်ကဟို GMC လို့ခေါ်တဲ့ state level လို့ဆိုတာရှိတယ်။အဲဒီ state level မှာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲသူနဲ့သက်ဆိုင်တဲ့ပုဂ္ဂိုလ်တွေဟိုချင့်ကပြီးတော့ဆက်သွယ်ပြုပြီးတော့ဒါတွေကိုတော့ကျွန်တော်တို့ကဟိုတာဝန်ပေးထားပါတယ်။ဟုတ်ကဲ့ကရင်ပြည်နယ်မှာတိုက်ပွဲဖြစ်ပြီးတော့အခုကတိုက်ပွဲနည်းနည်းလေးငြိမ်းတဲ့သဘောရှိတယ်ပေါ့နော်ငြိမ်းမယ်မဲ့လည်းဒီအခု DKB အဖွဲ့အနေနဲ့ပေါ့နော်ဆုတ်ခွာတဲ့အပေါ်မှာဒီကတပ်မဟာငားနဲ့နှီးစလာပြီပေါ့နော်တပ်မဟာငားနဲ့နှီးစလာတဲ့အတွက်ကြောင့်ဒီကဟိုစစ်အစိုးရနဲ့မြမတပ်မတော်နဲ့ဟိုနေကြာဆောက်တပ်ပေါ့နော်ဟိုထိုးစစ်ဆင်းနေစေပေါ့နော်နေမီဆင်းနေနေစေပေါ့နော်ဆင်းနေတဲ့နေရာမှာအခုဆိုရင်ဒီမနော်ပလော့ဘက်ဟိုရောက်လာတော့မဲ့အစီအစဉ်ရှိပေါ့နော်ဟုတ်ကဲ့အဲ့ဒီမှာလဲပြည်သူကထွက်ပြေးရတယ်ပြည်သူထွက်ပြေးပြီမဲ့လဲထိုးစစ်တဲ့ဆင်းလင်းတဲ့အပေါ်မှာဒီတပ်မငန်းပဲနေမင်ပဲပေါ့နော်တပ်မငန်းနေမင်ပဲနှီးစက်လာပြီဆိုတော့ဟိုဒီကရင်အတမတော်ဒီမြန်မာအစိုးရနဲ့ထိတွေ့မှုဟိုတိုက်ပွဲဖြစ်ပေါ်လာမဲ့အပေါ်မှာစိုးရိမ်မှုရှိပါလားခင်ဗျကျွန်တော်တို့ကတော့အခုကိစ္စဖြစ်တဲ့ကိစ္စတွေကအမတန်မှဟိုခက်ဖြစ်တဲ့ကိစ္စဖြစ်တယ်ဟိုတနည်းအားဖြင့်ပြောရင်တော့ကျေကောင်အစိမ့်မခံတဲ့အချိန်ကာလလည်းဖြစ်တယ်။အမှားအယွင်းတစုံတရာမဖြစ်ဖို့ကျွန်တော်တို့ဘက်ကတော့ဒီဟို KNU ဘက်ကစောက်ထိုင်ရမယ်ကျင့်ဝင်နေ KNU ဘက်ကလိုက်နာရမယ်စီကံကိုတော့အတန်တန်ကိုဆောက်ရွက်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဟာတွေဟာထိတွေ့ဖို့တစုံတရာရှိလာခဲ့ရင်ကျွန်တော်တို့ပြောတယ်မလို့လားအားတဲ့ကိစ္စတွေအများကြီးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကထိန်ဆောင်ရွက်ရမယ်ကိစ္စဖြစ်ပါတယ်။ဟုတ်ကဲ့ KNU ဘက်နဲ့မှာတက်ပွဲဖြစ်လာပြီဆိုတော့စစ်ပြေဒုက္ခတွေတော့ရှိလာမှာပဲပေါ့နော်။ဟုတ်ကဲ့ဒီအခုလက်ရှိတိုက်ပွဲဖြစ်လာတဲ့အပေါ်မှာစစ်ပြည်ဒုက္ခတွေဟိုဘယ်လိုဆက်လုပ်ဖို့အစီအစဉ်ရှိပါသလဲခင်ဗျစစ်ပြည်ဒုက္ခတွေအနေနဲ့ကတော့အများကြီးဟိုရှိပါတယ်ဒါလည်းပဲအပိုင်းနှစ်ပိုင်းခွဲရပါလိမ့်မယ်တချို့အပိုင်းတွေကတော့ဟိုအတွင်းထဲကိုပဲအာယုံစိုက်ပြီးပြန်ဝင်သွားတယ်တချို့ရှိသလိုဟိုတစ်ဖက်ကလည်းထိုင်းနိုင်ငံဘက်ကိုကူးသွားတဲ့ဒုက္ခတွေတချို့လည်းရှိနိုင်ပါတယ်နေစားဖို့လည်းပဲကူးနိုင်တဲ့ဒုက္ခတွေလည်းရှိမှာပဲဟိုစစ်မြေကိုပါပစ်ကွင်းပေါ့နော်အဲဒီမှာစစ်တလင်းကန်နေလှုပ်မြောင်းတော့သူတို့ရှိနေကြမှာပဲသို့တော်လည်းပဲဒါကိုတော့ဆောက်ရှောက်ရမယ့်ကလူမှုအဖွဲ့အစည်းတွေတော်တော်ကောင်းပေါ့နော်ဒါတွေကတော့ဆောက်ရွက်နေကြမှာပဲဟုတ်ကဲ့လက်ရှိကင်ပြည်နယ်မှာတပ်ပွဲဖြစ်တဲ့အခါဒီတပ်ပွဲဖြစ်တာကဒီဟာကြီးတို့နဲ့ပေါ့နော်ဒီဝဲကြီးတို့နဲ့နေဆမှုရှိတယ်ပေါ့နော်ဟုတ်ကဲ့ဒီတပ်ပွဲကဒီရေကာထာနဲ့သက်ဆိုင်မှုရှိပါလားခင်ဗျဒါလည်းပဲစဉ်းစားရမယ့်အချက်တစ်ချက်ဖြစ်ပါတယ်ဟုတ်ကဲ့ဘာကြောက်ပါလဲခင်ဗျဘာကြောက်ပါလဲဆိုတော့စဉ်းစားရမယ့်အချက်ကကျွန်တော်တို့ကတကယ်လို့ဒီတပ်မတော်ဘက်ကဆိုတော့ကောင်းပေါ့လीနော်ဒီလိုမျိုးသူ့ရဲ့ချိန်မုန်းတဲ့စေကအကယ်၍လူတွေရိမ်းချက်အောင်မြင်သွားခဲ့ရင်သ
ซรุเมซุตันอันนี้เนี่ยสกันตีสอลุเลยย่านได้ตุเนมีทิ้งช่วยหมู่เลยย่านได้ตัวบาเลยเออไอ้ตัวမျိုးเนมีทิ้งช่วยหมู่อ่อมากะเนี่ยดีได้ยัดชิลาไปสุรุษิยดี NCA เนี่ยสายุอันนี้เนี่ยอัจฉันปี้ตัวละกองบ่เลยอเกยล้วยဒီဟာဂျီတမန်ကိုဒီဆောင်မယ်ဆိုလို့ရှိရင်လည်းပဲဒါကိုကျွန်တော်တို့ကကန့်ကွက်လို့လည်းရနိုင်မယ်အကြောင်းမဟုတ်တော့ဘူးပေါ့နော်ဒါလေးကိုတော့စဉ်းစားစရာအချက်ဖြစ်တယ်ဟုတ်ကဲ့ထိုးဆစ်ပြီးတော့နေရာယူမဆုတ်ခွာတန်းဆိုရင်ဘယ်သူမှတောင်းဝယ်အစီအစဉ်လဲတကယ်တမ်းတော့ကျွန်တော်တို့ပြောရင်တော့ KNU မှာတောင်းဝယ်ရှိပါတယ် KNU မှာတောင်းဝယ်ရှိတဲ့ပုံမှာ KNU ကတော့ဒါကိုတောင်းခံပြီးဖြည့်ရှင်းရပါလိမ့်မယ်ဒါကလည်းပဲဒီမဖြစ်ရေးကဒီ KN တခုထဲနေတော့တောင်းကြီးကြီးတော့မဟုတ်ဘူးဘောနော်တောင်းကြီးကြီးမဟုတ်ဘောနော်ဒါပြည်သူလူထုတရားလုံးကလည်းပဲဗမာပြည်တွင်းမှာဟိုအပြစ်ခရဆဲကြီးဆိုတဲ့စာချုပ်ကိုချုပ်ဆိုပြီးတဲ့အတွက်ကြောင့်မို့လို့ဒါလေးတွေကိုတော့မဆောင်ရွက်သိမ့်ဘူးဆိုတဲ့ဟာကိုတော့ဝိုင်းပြီးတော့အစိုးရကိုတိုက်တွန်းရမှာဘောနော်ဟုတ်ကဲ့ခုနဟိုဆိုသလိုပေါ့နော်ကင်းနူးမှာတောင်ဝန်အစည်းအဆုံးပေါ့နော်ဒီမဆုတ်ခွန်တန်းဆိုရင်ကင်းနူးမှာတောင်ဝန်အစည်းအဆုံးဟုတ်ကဲ့ကင်းနူးကတောင်ဝန်အစည်းအဆုံးဆိုရင်ဟို NCA လက်မှတ်ထိုးထားတဲ့အပေါ်မှာထိခိုက်မှုရောရှိနိုင်ပါလားခင်ဗျအဲဒါဆိုတော့ကျွန်တော်ပြောသလိုပဲလေအဲအစိုးရနဲ့ကျွန်တော်တို့ရဲ့အဖွဲ့အစည်းတွေလည်းညှိနှိုင်းရမယ့်တာဝန်ရှိတာ哦အဲ့တော့ညှိနှိုင်းရမှာပဲဥပမာညှိနှိုင်းမယ်ဆိုရင်တော့ဘယ်လိုမျိုးညှိနှိုင်းမလဲပေါ့ကျွန်တော်တို့ဖွဲ့စည်းထားတဲ့ NCA တော်လကောင်ပေါ့ဒါတွေကိုတော့ကျွန်တော်ဖွဲ့စည်းဟိုညှိနှိုင်းရမှာပဲနောက်တစ်ခုတော့နောက်တစ်ခုကပါလေဆိုတော့ကျွန်တော်တို့ရဲ့အဖွဲ့အစည်းရဲ့တာဝန်ကြီးရှိတဲ့ပုဂ္ဂိုလ်ထိတ်အစိတ်မြင့်အစစ်မြင့်ကောင်းဆောင်နေနဲ့လည်းပဲဒါကိုဟိုနေတိုင်းရှာပြီးတော့အဖြေရှာရမှာပဲဟုတ်ကဲ့နောက်ဆုံးအနေနဲ့ပေါ့နော်ကရင်ပြည်နယ်မှာတိုက်ပွဲဖြစ်တဲ့အပေါ် DVB ကနေတရှင်းပြည်သူတွေကိုဗာများရှင်းပြပြောချင်တာရှိပါသလဲခင်ဗျာအဲ့ပေါ့အခုဒီလိုမျိုးတိုက်ပွဲဖြစ်တဲ့အပေါ်မှာ KNU ဆောင်ရွက်ချက်တချို့တွေဟာဟိုပြည်သူဘက်ကကရင်ပြည်သူလူထုအပါအဝင်ပေါ့လေအားမလို့အားမရတာရှိကောင်းရှိနိုင်ပါတယ်အမှန်တော့ဒီလိုကိစ္စရတွေကလည်းပဲနိုင်ငံရေးကိစ္စဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုတိတ်တိတ်မွေ့မွေ့နဲ့ဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်အဲ့ဒီလိုမျိုးဆောင်ရွက်ရတဲ့နေရာမှာလည်းပဲဟိုအားမလို့အားမရဖြစ်တဲ့အပေါ်မှာဒါလေးကိုတော့ပိုင်းခြားဆုံးသတ်ဖို့လိုအပ်ပါတယ်ဒီလိုချင်းနေမျိုးမှာချက်ချင်းလက်ငင်းဆောင်ရွက်နိုင်မယ့်ကိစ္စလည်းမဟုတ်ပါဘူးဒါကတော့လေကျွန်တော်တို့ကနှုတ်ဦးနှစ်ဖက်အကောင်းဆုံးနေလောင်ရွေးချယ်ပြီးတော့အဖြေရှာသွားမှာပါဒါတွေကိုတော့ပြည်သူလူထုကနေပြီးတော့နားလည်သိချင်ပါတယ်